ဒီနေ့တော့သူတီတာအထမကြွေးရတော့ဘူး။နှစ်နှစ်သက်တိုင်းမကြွေးရတော့ဘူးပေါ့နော်။ဒါတကယ်ဆိုတော့နှစ်မှတ်နဲ့ပဲကပ်ပြုတ်သွားတာ။နောက်နှစ်ကြံပါသေးတယ်လို့ဟုတ်ကဲ့။ဟုတ်တယ်ကျွန်တော်ပုံကြီးကအာဆင်နယ်တစ်ခုဖြစ်တယ်ကျွန်တော်ပုံကြီးကတောက်လျှောက်ဤတက်လာကော့ကူရောင်ရှက်တယ်အဲ့ဒါ။အဲ့ဟိုကကျွန်တော်ဖလားမရနိုင်တော့ဆိုအဲ့နေ့ကဘရူးစကားလာပြောပြောဖုန်းဆက်တာကျွန်တော်လည်းမကင်တော့ဘူး။ကော့ကိုငိုင်နေတယ်ကိုဖေကခေါ်ရင်တော့မပြောတော့စကားမပြောတော့ပြီးရင်အဲ့နေအာဆင်နယ်ရှုံးပြီးတော့အရှင်လုံးမန်ရှင်းခေါ်လိုက်ဖုန်းခေါ်လိုက်လာလို့နေတာဒါအမြင်ကောက်ဖို့ကောင်းတယ်ဟုတ်ကဲ့ဒီကားထဲမှာဆိုတော့ဒါကိုမြင့်မြတ်နဲ့မာတင်စာပေါ့နော်ဟာဒီကားပြီးတော့ဒါပိုစတာကြည့်ရတဲ့ဒါတကယ်ကိုဟာတာကကိုမြင့်မြတ်ကလည်းဒါလိုရောမလဲတော့ကာရက်တာနဲ့ဘယ်ကာရက်တာလဲဆိုလိုက်တယ်လေအဲ့တော့ဒီကားကလည်းအကောင်းဆုံးရှင်းပါပါလို့ပြောကြားကားလေးမှာပြောလိုက်ပါရင်ဗျဟုတ်ဟာကိုမြင့်မြတ်ကတိုင်ငယ်ငယ်တည်းကကျွန်တော်အားပေးရပါတော့အဲ့ဒီတော့ကြောင့်အားပေးပါရခင်ဗျာဟုတ်အခဏအနာဆုံးပြတယ်မှာကျွန်တော်ဒါစိတ်ကြီးဝင်နေတဲ့မိန်းမတို့ပြီးတော့ဒါတခြားကိလည်းအများကြီးကျွန်တော်လည်းဆုံးပါရခင်ဗျာဟုတ်ဟုတ်ကဲ့ခင်ဗျာမပိုင်ငယ်အရန်တဘောကောင်းတယ်ကျွန်တော်ဟိုးငငယ်လေးတည်းကမပိုင်ငယ်နဲ့ဒါတိခဲ့ရပါတော့အဲ့ဒီတော့ကြောင့်အခုသာကိုရဲ့တကယ်အမအရင်လို့ပဲအဲ့ဒီတော့ကြောင့်အမအရန်ခင်းဖို့လည်းကောင်းပါလို့ပြောချင်ပါတယ်ဗျာဟုတ်အာကျွန်တော်ဥသာရဲ့ရိုက်ကူးဖို့ပေါ့နော်ဒါထုတ်လို့ရေးတိုင်းနှစ်ခုလောက်ကန်လန့်နေဒါပေမဲ့ကျွန်တော်ဒါမရိုက်ဖြစ်ခဲ့ဘူးပေါ့နော်ရိုက်ပြက်ကားရတော့ရှိရခင်ဗျာဟုတ်ညာအဓိကဇက်ရုပ်ကြောင့်ခင်ဗျာကျွန်တော်ဒါဇက်ရုပ်နဲ့ကျွန်တော်တိတ်မလိုက်ဘူးထင်လို့အဲကြောင့်မရိုက်ဖြစ်ခဲ့ရဗျာဟုတ်ငါကျွန်တော်ဒါအမောက်လည်းဒီမှာပေါ့နော်အမတ်တရားຫນွေဒါရိုက်ခဲ့ဘူးတော့ကော့ကိုတော့ဒါကာရက်တာအစုံတော့ရိုက်ဘူးကြည့်ချင်တယ်ဒါပေမဲ့ရိုမန့်စ်နဲ့ပို့လိုက်တယ်လို့ထင်တယ်အပြောရခင်ဗျာဒီကားနဲ့ကိုဒါဟိုအတိမတ်ပြုတ်ခဲ့တော့လေထပ်ပြီးတော့ဒီလိုကားမျိုးရိုက်ချင်တယ်ထပ်ပြီးဒါဒီကောင်နောက်တစ်ခါထပ်လွှင့်တဲ့အတွက်ကြောင့်ဒါ Fortune TV ကိုလည်းကျေးဇူးအများကြီးတင်တယ်ပြီးတော့ဒါ producer ဒါမမဲကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြောချင်ပါခင်ဗျာဟုတ်ဒီနေ့တော့ဒါ studio ဒါထပ်မကြွေးရတော့ဘူးနှစ်နှစ်သက်တိုင်းမကြွေးရတော့ဘူးပေါ့နော်ဒါတကယ်ဆိုတော့နှစ်မှတ်နဲ့ပဲကပ်ပြုတ်သွားတာနောက်နှစ်ကြံပါသေးတယ်လို့ဟုတ်ကဲ့ဟုတ်တယ်ကျွန်တော်ပုံကြီးက Arsenal တခုဖြစ်တယ်ကျွန်တော်ပုံကြီးကတောက်လျှောက်ဤတက်လာကော့ကူရောင်ရှက်တယ်အဲ့ဒါအဲ့ဟိုကကျွန်တော်ဖလားမရနိုင်တော့ဘူးဆိုအဲ့နေ့ကဘရူးစကားလာပြောပြောဖုန်းဆက်တာကျွန်တော်လည်းမကင်တော့ဘူး။ကော့ကိုငိုင်နေတယ်။ကို့ဖေကခေါ်ရင်တော့မပြောတော့စကားမပြောတော့ပြီးရင်အဲ့နေအာဆင်နယ်ရှုံးပြီးတော့အချင်းလုံးမန်ရှင်းခေါ်လိုက်ဖုန်းခေါ်လိုက်လာလို့နေတာ။ဒါအငြင်းကောက်ဖို့ကောင်းတယ်။ရှိတာပေါ့ကျွန်တော်ကိုသနီးကလေအိုင်မန်ယူကဟိုအဖေကပ်ပြရပါလေ။အိုင်ကြီးကဟိုဖြစ်တယ်ပေါ့။အိုင်ကြီးပဲခွက်ပြောက်တာပေါ့လာပြောကျွန်တော်စိတ်ထဲမှာဟိုလုံးမဲ့ကလိကလိနဲ့လေကျွန်တော်ကဒါတကယ်တမ်းမှန်မှာကျွန်တော်ခွက်ပြောက်သွားတာ။နောက်နေ့တော့ပြန်လာပါမယ်လေ။ဘောရီလာဘာမှကျွန်တော်လုံးမဲ့ဟာဘာမှမလုပ်ချင်တော့ဘူးအဲ့လိုမပြောမဲ့သူများနဲ့ချိန်တိုင်းတော့မအားရဖြတ်ပစ်ချင်တာအဲမကောင်းလို့တော့တွားလိုက်ပါအဲကျွန်တော်ကအဓိကဘောလုံးချစ်တာအဲကျွန်တော်ကအနုပညာလုံးငန်းမလုပ်ဘူးဆိုရင်ဘောလုံးတမလုံးမှာအဓိကပြီးတော့အာဆင်နယ်ကိုချစ်တာလည်းပါပါပေါ့နော်အာဆင်နယ်ကကျွန်တော်ကဒါဘယ်လိုပြောမလဲတအားချစ်တာဟိုရီးသားထတာပို့ချစ်တယ်လို့ပြောလို့ရပါဘာရှိဘာကျွန်တော်ကထားရမယ်ဆိုရင်ဖန်ကြည့်တယ်အဲ့လိုချားရင်းကျွန်တော်မထားဘူးအဲ့ဒါနဲ့ဗျာဘောကျွန်တော်နောက်လိုက်မဲ့လူပဲကျွန်တော်ထားဖြစ်တယ်မဟုတ်ဘူးကျွန်တော်အဲ့လိုတခြားအတင်းဆိုကျွန်တော်ကြည့်လို့မရတော့ဘူးဟာဒါကျွန်တော်ဘာမှမဖြစ်ပါဘူးဒါအဓိကကို့အတင်းကိုဒါနောက်တာကျွန်တော်ကဒါပြောလိုက်မိရဆိုကို့ကဒါပြောမလဲချစ်လို့ထိုးရပဲလေအဲ့တော့ဘာမှမဖြစ်ပါဘူးကျွန်တော်အဓိကဟိုငါတော့ဒီညဝယ်မယ်နေရဒီညဝယ်ဒါပြီးပြီလေအာရေးဖန်ချင်းဆိုတော့ဒါပြီးသွားရင်ကို့အတင်းကဖလားရရင်သူတို့ပြောင်းမယ်ဖလားမရရင်သူတို့ငိုမယ်ပြီးသွားရင်လောက်ပဲကြားတဲ့တော့ကျွန်တော်ဥပမာဟိုတနေ့ကဆိုမိုင်းဟိုဖလားရောမိုင်းဖန်တော့ဆိုကျွန်တော်ညတည်းဖလားမရောလာပြောရင်ကျွန်တော်ကပြီးကျဲတော့ဟုတ်ကျွန်တော်အဓိကအိမ်မှာပဲကြည့်ရပိုကြိုက်တယ်အဲဘောလုံးလိုပဲကြည့်ပြီဆိုရင်ဟိုကို့ဖီးနဲ့ကိုပေါ့နော်ကျွန်တော်ကနည်းနည်းအားပြရနည်းနည်းကြမ်းတယ်အဲ့လိုဟိုသူတို့ဂုံမတင်းဆိုကျွန်တော်ကရှောက်ပြောနေတော့အားအကြောင်းတခြားဟိုဘယ်လိုမှာကို့ဖန်ချင်းတော့ကြည့်ရင်တစ်ခေါက်တော့ကျွန်တော်ဒါအာဆင်နယ်မြန်မာဖန်တွေဟိုပွဲလောက်တာကျွန်တော်အားတစ်ခေါက်သွားရတယ်ဒါပေမဲ့ကျွန်တော်ကိုတန်ရတော့ဟုတ်တယ်ရကြီးရပိုကြိုက်တယ်ဗျဟုတ်ရှိတာပေါ့ကျွန်တော်ဒီအခုအကောင့်ကဒါအစ်တပေါ့နော်2019ဘောင်းကရောပြန်ဖွင့်ထားတာအရင်ကောင်ကဒါပြောရရင်တခြားဖန်ကိုကျွန်တော်တော့ပြောလိုက်လို့ဟော robot ထုခံပြက်သွားတာဘရိုဝဲစင်းကြီးကျွန်တော်အတင်တာနှစ်နှစ်သက်တိုင်ကတ်လွဲတာဒီနှစ်စလဲတကယ်ဒီတပွဲ Aston Villa လောက်နိုင်လိုက်ကျွန်တော်တော့ဖလားရမှာအကတ်လွဲတော့ကျွန်တော်ကတော်တော်လေးစိတ်မကောင်းဖြစ်တယ်ဒါပေမဲ့အခုကိုယ့်အတင်ကကျွန်တော်ငယ်တဲ့အားပြေလို့တခါမဖြစ်ဘူးတည်းဘူးအခုတောင်ပြန်ဖြစ်လာတော့တော်တော်လေးပြောရခင်ဗျာအချိန်လိုက်ကျင်တတ်တယ်ကျွန်တော် share ရတဲ့ဒါ friend only နဲ့ share ရတာပါကို့အတင်ဒါမျိုးပြန်ဖြစ်လာတာပေါ့နော်တော်တော်လေးပျော်တယ်တခါဒါမျိုးဟိုဘယ်လိုပြောမလဲကြိုးတင်ပြင်ဆင်တာတခါကျွန်တော်အားပေးတဲ့တခါမှမဖြစ်ဘူးတည်းဘူး
အဲကျွန်တော်ဒါမှကျွန်တော်ကတာနှမ်းမနဲ့ကတ်လွဲသွားရပေါ့နော်ဘာဖြစ်ဟုတ်ကဲ့ဘာဖြစ်ခုအတင်းရတာဖလားမန်စီးတီးတာအင်းနေရခြေချော်ဝိုင်းကျွန်တော်ဒါဖလားရမှာအဲ့ဒါကြောင့်ကျိုတင်ကျင်းပတာဘာဖြစ်ပါခုအမှန်မဟုတ်ပါဘူးဒါကျွန်တော်ခြေချော်လဲတာအများကြီးအော်ဇလန်တွေရိုက်ဖို့လည်းရှိရဲရုပ်ရှင်ရိုက်ဖို့လည်းရှိရဲပေါ့နော်အဲ့ဒါကြဆက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါခင်ဗျပြီးတော့ကျွန်တော်အခုဒါဖြေတာကိုလည်းဝင်းမြူပါနဲ့လို့ပြောချင်ပါတယ်ဖြေပါခင်ဗျ Okay